ဆရာတို့ရှေ့မှာ BGP နဲ့ပတ်သက်ပြီးတော့เนาะဆရာတို့ဘာတွေသိခဲ့ပြီးွားရလဲဆိုတော့ EBGP IBGP ဘယ်လို PR နေလုပ်လို့ရတယ်ဘယ်လိုချိတ်ဆက်လို့ရတယ်ဆိုတော့ဆရာတို့သိခဲ့ပြီးွားရယ်เนาะဟလာ BGP table ကိုလည်းဆရာတို့ကြည့်ခဲ့တယ်လေ့လာခဲ့เนาะဟလာဒီဆရာတို့ဒီ BGP protocol ချိတ်ဆက်နေတဲ့အချိန်တော့ပေါ့เนาะအဲ့တော့ဒီနေ့ဆရာတို့ကဘာသွားမှလဲဆိုတော့ BGP ရဲ့ path attribute တွေအကြောင်းပြောမှာเนาะ path attribute PA လို့ခေါ်တာเนาะ path attribute တွေအဲ့တော့ကျတို့အရင်သုံးခဲ့တဲ့ဒီ interior gateway protocol ဖြစ်တဲ့ဒီ IGP တွေတုန်းကသူတို့ရဲ့เนาะသူတို့ကြတော့ဘာသုံးလဲဆိုတော့ metric ပေါ့เนาะသူတို့ရဲ့ metric ကဟလာ bandwidth တွေဟလာသူကဘာလဲ delay တွေဟလာပြီးတော့port count တွေเนาะဟလာအစရှိတာတွေပေါ့ဒါတွေကိုသုံးခဲ့ကြတယ်အဲ့တော့ BGP မှာကြတော့ဘာသုံးလဲဆိုတော့သူ့ရဲ့ metric က path attribute တွေကိုသူကเนาะ path attribute ကိုသုံးတာအဲ့တော့ BGP ရဲ့ path attribute တွေမှာအမျိုးအစားတွေခွဲထားရှိရเนาะဆိုတော့အဲ့ဒါကိုစပြီးလေ့လာမယ်နောက်တစ်ခုကဘာရှိလဲဆိုတော့ BGP ဒီတစ်ခုတည်တာပေါ့เนาะ BGP ဒီဘာတွေကိုသူတို့ BGP router တွေတစ်လုံးနဲ့တစ်လုံးကြားမှာဘာတွေကို exchange လုပ်တာလဲဆိုရင် BGP exchange လုပ်တဲ့အရာတွေကเนาะနှစ်ခုရှိရเนาะကျွန်တော်လက်တွေ့ခဲ့ပါတယ် network layer reachability information ကိုခေါ်တဲ့ NNRI ရဲ့နောက်တစ်ခုက path attribute ရเนาะကျွန်တော်ဒါတွေကို BGP က exchange လုပ်တာဒါတွေကိုကျွန်တော်လက်တွေ့ကြည့်ခဲ့ပါတယ် okay ကောင်းပြီအဲ့တော့ကျွန်တော်အခုအဲ့ path attribute နဲ့ပတ်သက်တဲ့အကြောင်းဒီနေ့ကျွန်တော်เนาะပြောသွားမယ် BGP ရဲ့ path attribute မှာဘာရှိလဲဆိုတော့ဟုတ်လား well known mandatory ရယ် well known discretionary ရယ် optional transitive နဲ့ non option နဲ့ non transitive เนาะဟာလားစုစုပေါင်း၄မျိုးခွဲထားတယ်ပေါ့เนาะဟာလားဆိုတော့က well known နဲ့ optional ပေါ့ဒီလိုမျိုးเนาะပြောရင်တော့ဆိုတော့ well known ရယ် BGP ရဲ့ attribute မှာ well known ရယ် optional เนาะဒီလိုနှစ်ခုပေါ့ well known ရှိတယ် optional ရှိတယ်အဲ့ well known မှာ well known mandatory well known discretionary เนาะဒီလိုရှိတာပြီးရင် optional မှာကြတော့ optional transitive optional non transitive เนาะဒီလိုသတ်မှတ်ထားတယ်။ကောင်းပြီအဲ့ဒါတွေကဘာတွေကွဲပြားလဲဆိုတာကြည့်အောင်เนาะအဲ့တော့အရင်ဆုံးစောက်သိတာမှာ well known mandatory မှာဘယ်သူတွေရှိလဲဆိုရင် AS path ရဲ့ origin ရဲ့ name host ရဲ့เนาะဒါရှိလိမ့်မယ်เนาะ AS path origin name host အဲ့ဒါက well known mandatory မှာရှိမယ် well known discretionary မှာကြတော့ local preference atomic aggregator เนาะဒါက well known discretionary ရဲ့မှာရှိမယ် optional transitive မှာကြတော့ aggregator ရဲ့ community ရဲ့ရှိမယ် optional non transitive မှာကြတော့ MED ရဲ့နောက်တစ်ခုက originator ID and cluster ID ပေါ့เนาะဒါရှိ okay အော်ဒါ BGP မှာဆရာတို့ဟုတ်လားဒီ BGP ရဲ့ attribute တွေမှာခွဲခြားလိုက်တဲ့ပုံစံပေါ့เนาะအဲ့တော့ well known mandatory မှာ AS path name host origin discretionary မှာ local preference atomic aggregator ဟုတ်လားဆရာတို့BGP ရဲ့ optional transitive မှာကြတော့ aggregator community ရဲ့ optional non transitive မှာကြတော့ MED တို့ originator ID နဲ့ cluster ID ပေါ့เนาะဒါတွေရှိပါတယ်ကောင်းပြီအဲ့တော့အရင်ဆုံးဆရာတို့ကဘာသိဖို့လို့လဲဆိုတော့ well known mandatory attribute ဆိုတာဘာလဲပေါ့เนาะဟာဒါလေးဆရာတို့အရင်စပြောမယ်အဲ့တော့ well known mandatory attribute ဆိုတာကသူက BGP ကခုန path attribute တွေ exchange လုပ်တယ်လို့ပြောနေတယ်ပေါ့เนาะသူ exchange လုပ်တဲ့အခါမှာမပါမဖြစ်ပေါ့ဒီ exchange လုပ်တဲ့အထဲမှာမပါမဖြစ်ပါကိုပါရမယ် path attribute တွေကိုဆိုလိုတာเนาะ well known mandatory attribute ဆိုတာBGP router တွေဒီတစ်လုံးနဲ့တစ်လုံး exchange လုပ်ပြီဆိုရင်အဲ့ဒီ attribute တွေကမပါမဖြစ်ပါဘူးပါလိုက်တယ် okay အဲ့ဒါမျိုး well known mandatory attribute လို့ခေါ်တယ်အဲ့ဒီ attribute တွေဒီ BGP neighbor router တိုင်းကိုပို့မှာဖြစ်ပါတယ်เนาะအဲ့ဒီ attribute တွေအားလုံးက BGP neighbor router တိုင်းကိုပို့လိုက်မယ် okay နောက်ပြီးတော့ must be နော်လား present in all update message နော်လားရှိသမျှ update လုပ်တဲ့ message တွေထဲမှာအကုန်ပါသွားလိမ့်မယ်နော်အဲ့လိုမျိုး attribute ကို well known mandatory လို့ခေါ်ပါတယ်နော်အဲ့တော့ဒီမှာဆရာအနေနဲ့ well known mandatory မှာရှိတဲ့ AS path နော်လား AS path ဆိုတာကဇတို့နော်လား BGP မှာ BGP ကသူက AS တွေရှိရလေ AS နာမလားဇတို့သိပြီးသားပါဟိုအတိုးဆုံး AS ကိုရွေးချယ်တယ်ဆိုတာလေနော်AS 100 200ဒါမှ300ရှိမယ်အမွေဒီမှာ AS ဟုတ်လား400ရှိမယ်AS 900ရှိမယ်AS 600ရှိမယ်
ပြီးရင် AS 300နဲ့ချိန်ထားတယ်เนาะဒီလိုပုံစံမျိုးဥမာဟိုဒီ300ထဲမှာ prefix 10.100.000เนาะ slash 24ရှိတယ်ပေါ့เนาะဒီ prefix ရှိတယ်ရှိတော့ဒီ AS 100တွေကနေပြီးတော့ AS 100ကနေပြီးတော့အဲ့ဒီ prefix 100C ကိုလာတယ်ဆိုရင်သူကဘာကိုရွေးတာလဲဆိုတော့သူဒီ data box AS 200ပြီး300เนาะသူဒီလမ်းကြောင်းကိုရွေးမယ်ဟုတ်တယ်เนาะဒီအောက်ကလမ်းကြောင်းကိုမရွေးဘူးဘာလို့လဲ AS pack ဝေးလို့เนาะဒါ AS pack လို့ခေါ်ရเนาะဒါအဲ့တော့ zero BGP exchange လုပ်တဲ့ထဲမှာဒီ attribute ပါတယ်လို့ဆိုတာကိုလည်းတွေ့ရလိမ့်မယ်เนาะ okay နောက်တစ်ခုက origin okay origin လေးချက်ကြည့်ရအောင်เนาะ origin ဒီ BGP ရဲ့ well known mandatory attribute ထဲမှာ origin လည်းပါတယ်เนาะဒီ attributeဒီ BGP update လုပ်ပြီဆိုဒီ attribute ပါထည့်ပြီးတော့ပို့ပါเนาะ origin ဒါ BGP ရဲ့နော်ဒါ update message ပို့ထားတဲ့ပုံစံပေါ့ဒီထဲမှာဖြန့်ချကြည့်လိုက်ရင်sorry ဒါဒီပါသေးဘူးနော် okay ဒီမှာနော်ဒီမှာနော် path attribute တွေကိုဖြန့်ချလိုက်ရင် path attribute တွေကိုဖြန့်ချလိုက်ရင်ဟုတ်ကဲ့နော်အဲ့တော့ဒီထဲမှာဖန်နော်ဒီထဲမှာမပါဘူးဒါပဲအပိုင်းနဲ့ပတ်သက်ပြီးတော့ capture ဖန်ထားတယ်မသိဘူးသူကဘာကို capture ဖန်ထားတာလဲလိုချင်တဲ့ high ရှာတော့တွေ့ပြီเนาะဒီမှာနှစ်ခုပေါ့အဲ့တော့ path attribute ရဲ့ network layer reachability information လို့ခေါ်တဲ့ NLRI เนาะနှစ်ခုပေါ့ဟာလာဒီ NLRI နဲ့မှာတော့ prefix တွေပါမယ်လေဒီ path attribute မှာတော့ခုနက origin AS path nethook เนาะဟာလာပြီးရင် local preference အကြောင်းလည်းပြီးရင်ဆက်ပြောမယ်เนาะ okay ဒီမှာ origin ဆိုတာဒီမှာเนาะ origin တော့ origin ကတော့ဒီ origin I ဆိုတာက0ကဒီ IGP ဆိုတာကဘယ်ချိန်မှာပေါ်တာလဲဆိုတော့0 router BGP ဆိုတဲ့ command ရိုက်လိုက်ပြီနော်လား router BGP ပေါ့နော် AS 100ပေါ့ပြီးရင် cell ဒီမှာ network တွေကြီးညာလေ network ကြီးညာလိုက်တယ်BGP ထဲမှာ0ထည့်ကြီးညာလိုက်တဲ့ network တွေက origin လို့ခေါ်တယ်နော်သူက origin ကသူကဘာနဲ့ပြဆို I နဲ့ပြတယ်နော် mask က0 subnet mask တွေထည့်လိုက်တယ်ဒီမှာ subnet mask တွေထည့်လိုက်တယ်နော်လားဒီ network တွေကိုပြောတာအဲ့ network တွေကဘာလဲဆိုတော့သူက IGP ပေါ့နော်ဒါဒီလိုသိတာအဲ့တော့သူကဘယ်လိုမျိုးသူကယူဆတာလဲဆိုတော့ route တွေရှင်လာတဲ့ခါကျရင်နော်ဟလာ origin ဒီ IGP ရဲ့ route ပေါ့နော်ဒီ IGP ရဲ့ route ကိုသူကနံပါတ်1ဦးစားပေးတာနော် prefer လောက်တာပေါ့နော် prefer လောက်တာပေါ့ဒီ IGP route မဟုတ်ဘူးနော်ဟလာ EGP route ဆိုရင်တော့ပါတယ်ဒုတိယကတော့ဒီ EGP ပေါ့ဒါပေမဲ့ဒီနေ့ခေတ်မှာ EGP protocol ကမသုံးတော့ဘူးပေါ့နော်မသုံးတော့ဆိုတော့0ကဒီ E ရတော့တွေ့ရမှာမဟုတ်တော့သူကအဲ့ဒါသူကနံပါတ်1ဦးစားပေးရ IGP နော်ဟလာအဲ့တော့ IGP နဲ့ EGP နဲ့ရှင်းလိုက်ရင်သူကဟို IGP ကိုဦးစားပေးမယ်နော်ဟလာအကယ်၍ EGP နဲ့ဒီ caution bell လေးက incomplete route လို့ခေါ်တယ်ဆရာတို့ကဒီ caution bell လေးကဘယ်ချိန်မှတွေ့ရဆိုတော့ redispute လုပ်လိုက်ရင်တော့တွေ့ရတယ်။မှာ redispute လုပ်လိုက်တယ်လုပ်လိုက်တဲ့ခါကျလို့ရှိရင်မှာထားပါ OSPF ထဲရ route ကိုဆရာတို့ကဟို BGP ထဲကို redispute လုပ်ချလိုက်တယ်။အဲ့လိုလုပ်လိုက်ပြီဆိုရင် OSPF route တွေက caution bell နဲ့သွားမြင်ရမှာ။အဲ့ဒါဆိုသူကသူ့အနေနဲ့ဘယ်လိုယူဆလဲဆိုတော့သူက I ဒီ prefer လုပ်တာတော့နံပါတ်1ကတော့ I ပေါ့နော် IGP ကို prefer လုပ်တယ်ဆိုလိုချင်တာဒီ IGP ဆိုတာ BGP ထဲမှာကြီးညာလိုက်တဲ့ network ကိုပြောတာနော်ဒါကို prefer လုပ်မယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဒုတိယက EGP ကိုကြည့်တယ်အဲ့တော့ EGP ကတော့တွေ့ရမှာမဟုတ်တော့ဘူးပေါ့နော်ဘာကြောင့်လဲဆိုတော့ EGP protocol က BGP ပဲ HTTP ပဲဒါပေမဲ့ဒီနေ့ခေတ်မှာ BGP ပဲသုံးတာဆိုတော့ EGP ကတွေ့ရမှာမဟုတ်တော့နော်နောက်ဒီ caution back ကကြတော့ redispute လို့ရောက်လာတဲ့ route နော်လား cell အနေနဲ့ပြောတော့ incomplete route ပေါ့နော်အော်ဒီ route ကတော့ဒါနောက်ဆုံးအနေနဲ့စဉ်းစားတာပေါ့နော် origin မှာ okay အဲ့တော့ဒါဆိုရင် origin မှာတော့အဓိကဦးစားပေးကိုကြည့်တာနော်ဒါဆိုရင်ပုံမှန်ကဗာလဲ AS pack origin နော် AS pack ရဲ့ okay နော် origin နောက်တစ်ခုက nethook ကတော့ nethook က reachability ရှိဖို့လိုတာနော်ဟာလား nethook က reachability ရှိရမယ်ဆိုတာကိုပြောတာနော်ဒီ nethook ကဥမာပေါ့ဆရာတို့ဒီဟို EPGP ချိန်ခဲ့တော့ဟိုတတိထားမိလားမနော်ဆရာတို့ဒီ AS လေ nethook reachability မရှိဘူးဆိုရင်အဲ့ဒီ route ကိုမကြွေးတော့ဘူးနော်သူကဥမာအဖြစ်ဆရာတို့ဒီ router မှာဒီကြားထဲမှာ BGP ပြရလောက်ထားတယ်ဒါဆိုဒီ AS 100ထဲမှာရှိသမျှ router တိုင်းရဲ့နော်ဟာလား AS နော်ဟာလားဒီဟိုသူသွားမဲ့ဒီမထားပါဒီ300ကိုသွားမယ်ဒါပေမဲ့ gateway ကဘာကိုသွားတွေ့ရလဲဆိုတော့ AS 200မှာရှိတယ်ပြရလောက်ထားတဲ့ router DIP ကိုဆရာတို့သွားတွေ့ရတယ်ဟုတ်တယ်နော် okay အဲ့တော့ဆိုလိုချင်တာကဒီ network ထဲမှာရှိသမျှ router တိုင်းဒီ net host ဒီ gateway ကို reachability မရှိဘူးဆိုရင်တေချာတယ်အဲ့တော့ကမရွေးတော့မသုံးတော့ဘူးပေါ့နော်ဒီလိုတွေသူကသုံးပါလေဒါကြောင့်သူက net host ပါတယ်နော်
နေဟုတ်က reachability ရှိဖို့လိုတယ်အဲ့တော့ when no mandatory ဆိုတာကတော့အဓိကတော့သူကဘာအတွက်သုံးတာလဲဆိုလို့ရှိရင် BGP router တိုင်းမှာနော်လားဒီ attribute တွေဒီattribute တွေကို BGP router တိုင်းက recognize လုပ်ပေးရမယ်ပြီးရင် update လုပ်တဲ့အခါမှာလည်း BGP router တိုင်းစီကိုဒီ attribute 3ခုကပါသွားမယ်โอเคနော်ဒါဒီ date ပဲဆိုလို့လားကောင်းပြီအဲ့ဒါ when no mandatory တဲ့နောက်တစ်ခုကကြတော့ when no discretionary attribute okay when no discretionary attribute ကဒီဘက်ရောက်သွားပြီ when no discretionary attribute when no discretionary attribute ကကြတော့သူလဲ BGP router တိုင်းက recognize ဖြစ်ရမယ်เนาะတရားကိုသူက BGP ပြောပါအဲ့ဒါမှန်เนาะစာသားပေါ်နေမှန်เนาะ okay အဲ့ဒါဆိုရင် when no discretionary attribute เนาะဒါလေးကိုချက်ကြည့်မယ်เนาะဒီဘက်မှာပေါ့ when no discretionary attribute ဆိုတာဒီမှာ when no discretionary မှာ local preference နဲ့ atomic aggregator နေနှစ်မျိုးတွေ့တယ်เนาะဒီပုံလေးတွေ့တယ်မလားပုံokay เนาะ okay အဲ့တော့ when no discretionary local ကောင်းပြီအဲ့တော့ဒီမှာသူက when no discretionary attribute ဆိုတာသူကဘာလို့ဆိုလိုချင်တာလဲဆိုတော့ BGP router တိုင်းကဒါကို recognize လုပ်ရမယ်ပြီးရင် neighbor တွေအားလုံးကိုလည်းပို့ပေးရမယ်เนาะခုနဟို mandatory နဲ့တူတယ်เนาะ when no mandatory နဲ့တူတယ်သူက discretionary ကဒါပြီးရင် update message လုပ်တဲ့အခါမှာလည်းဒါပို့ပေးရမယ်เนาะဟာလား update message ဒါပေမဲ့တခုရှိတာကြောင့်သူကဒီ when no discretionary မှာသူကဟိုမှာကျတော့ mandatory က must be present in all update message ဒါလေးတစ်ချက်ရှိတယ်เนาะရှိသမျှ BGP router တိုင်းမှာသူကပါသွားမယ်အဲ့ဒီ when no mandatory attribute ကအဲ့ဒါဘာလဲ AS-back origin နေဟုတ် okay ဒါဆိုရင် when no discretionary attribute ဆိုတာကြတော့ BGP router တိုင်း recognize လုပ်တယ်နေပါကိုလည်းတည်ပေးမယ်တိုးတော့သူက update လုပ်တဲ့ message ထဲမှာပါရင်လည်းပါမယ်မပါရင်လည်းမပါဘူးအဲ့တော့ဒါကိုဆိုလိုတာ okay နော်အဲ့တော့သူက maybe present in update message update လုပ်တဲ့ message ထဲမှာသူကပါရင်လည်းပါနိုင်တယ်မပါရင်လည်းမပါနိုင်ဘူးဒါကြောင့်ပါတယ်မပါဘူးဆိုတာ server configure ချတဲ့ပုံမူတည်တာလေ okay အဲ့ဒါဘာသူရှိလဲဆိုတော့ local preference နဲ့ atomic aggregator เนาะဒီနှစ်ခုရှိတယ် local preference နဲ့ atomic aggregator เนาะ okay ကောင်းပြီအဲ့တော့ local preference ဆိုတာကဆိုတော့ဘာအတွက်သူကသုံးတာလဲဆိုတော့ outbound route control အတွက်သူကသုံးတာเนาะသူ့ကိုသုံးရတဲ့အကြောင်းရင်း outbound route control အဲ့တော့ outbound route control အတွက်သုံးတယ်ဆိုတော့ outbound ဆိုတော့ဆိုတော့အတွင်းထဲက route တွေကဘယ်ကိုသွားလဲအပြင်ကိုသွားရင် okay เนาะအပြင်ကိုသွားရင်အဲ့လိုပြင်သွားတဲ့အခါမှာ तू ကဘာကိုဦးစားပေးပြီးတော့ဘယ်ဘက်เนาะလားဦးစားပေးတာကเนาะလားဆိုတော့ AS ကတော့တစ်ခုတည်းပဲเนาะဥမာထားပါတော့ဆိုတော့တစ်ချက်เนาะဆရာမဥမာဆရာ local preference နဲ့ပတ်သက်ပြီးတော့ဥမာလေးဆက်ပြမယ် okay ဒီမှာတက်ကြည့်အောင်ဒါ local preference နဲ့ပတ်သက်ပြီးတော့ဒါဥမာပြမယ်ပုံလေးlocal preference မှာဆရာတို့ဒီဆရာတို့ရဲ့ AS 200ထဲမှာရှိတဲ့ route တွေရှိတယ်เนาะဟာလားဒီ prefix တွေရှိတယ်ဆရာတို့ကဘယ်ကနေပေးထွက်စေခြင်းလဲဆိုတော့เนาะဒီ prefix ဆရာတို့ရဲ့ဒီက prefix တွေကိုဆိုတော့အောက်ပေါင်းလေအတွင်းထဲ route တွေကိုဘယ်လိုလဲအပြင်ကိုထွက်တဲ့ခါမှာ local preference ဒီကနေပဲဆိုတော့ပေးသွားခြင်းလားတော့ပေါ့လားမသိဘူးဆရာတို့ရဲ့အောက်ပေါင်း route ကိုလေထိန်းတဲ့ခါမှာဒီ AS ဘက်ကနေပဲဆိုတော့အဓိကထွက်ခွာစေခြင်းလဲဆိုလို့ရှိရင် local preference က default ကတော့100နော်လား100ဆိုရင်မဲ့ तू ကအားလုံးကတူနေလိမ့်မယ်ပုံမှန်အဖြစ်ကအဲ့တော့ဆရာအနေနဲ့ဘာလုပ်ရမလဲဆိုရင်ဒီ100နဲ့200မှာဆရာတို့ကဟို local preference ညှင့်လိုက်မယ်ဆိုရင်ညှင့်တဲ့ဘက်ကိုဦးစားပေးပြီးတော့ထပ်သွားလိုက်မယ်နော် तू ဒီလိုပုံစံတော့တောင်းတာအဲ့ဒါဆရာတို့ကဘာလဲဆိုတော့ဒါကြောင့်မလို့ तू က outbound route control လို့သုံးတာဟုတ်ပြီနော် outbound route control ကောင်းပြီအဲ့တော့ဒါဆို local preference ဒီ outbound route control အတွက်သုံးတယ်ဘယ်ထဲမှာဘယ်လိုမျိုး attribute မျိုးစားဆိုရင် when no discretionary attribute ဖြစ်ပါတယ်။တော့မြင့်တဲ့ number ကိုเนาะ highest number ဘက်ကနေပြီးတော့ route တွေကဦးစားပေးပြီးတော့ထွက်ပါလိမ့်မယ်เนาะ။ Okay နောက်တစ်ခုက atomic aggregator ဆိုတာ route aggregate လုပ်လိုက်တာ route ကို aggregate လုပ်တာကိုပြောတာเนาะသူက route aggregate လုပ်တာကိုပြောတာเนาะ atomic aggregator ဆိုတာ0 route တွေကိုစုစည်းလိုက်တဲ့ router ကိုပြောတာ။ကောင်းပြီ။အဲ့တော့ BGP မှာကသူက route aggregator သုံးလိုက်ပြီဆိုလို့ရှိရင်နော်သူက route ကိုချုပ်ပေါင်းလိုက်မဲ့သူနော် route ကိုပေါင်းပြီးမဲ့သူတစ်ချက်ပြပြီမနော်ဆရာပြောတဲ့အချက်တွေကလေ BGP ရဲ့ path selection နဲ့တွဲနေတာနော်ဒါရင်းနဲ့လာတွဲမှာကျွန်တော် BGP ရဲ့ path selection နေနဲ့ okay ဒီ attribute တွေက okay လောလောဆယ် cell တို့မှာ aggregate နော် aggregate ကို cell ကြည့်တော့မှာ
BGP ကဆရာတို့အရင်တော့ဆိုရင်ဆရာတို့သိခဲ့ပါတယ် routing table operation မှာဆိုရင် router တွေက shortcut ဟို prefix နဲ့နဲတဲ့ကောင်ဦးစားပေးတယ်လीဟုတ်တယ်နော် prefix နဲ့ငယ်တဲ့ကောင်ဦးစားပေးပြီးတော့မှအဲ့ဒီဟို packet ကအဲ့ဒီ prefix နဲ့ဟိုတေးဟိုဘောနော်ဟို sorry prefix နဲ့များတာပေါ့နော်မြင့်တာ highest prefix ပေါ့နော်လား highest prefix ဆို select 24ရှိတယ် select 30ရှိမယ်ဆိုရင် select 30 prefix ကိုဦးစားပေးတာပေါ့နော်အဲ့တော့ BGP ကအဲ့လိုမဟုတ် BGP ကကြတော့သူက prefix aggregate atomic aggregate လောက်လိုက်ပြီဆိုရင်သူကမှာပေါ့ဒီမှာဆိုလို့ရှိရင်ဆရာတို့ဘယ်လိုမြင်ရဆို2o.25.16.19 ရဲ့2o.25.224.0/19 ရဲ့ဆရာတို့တွေ့နေရတယ်အဲ့တော့ဒီ router aggregate လောက်လိုက်ပြီဆိုရင်ဒီကနေ advertise လုပ်တယ်ဒီကနေ advertise လုပ်တယ်အဲ့ဒီ route နှစ်ခုကိုသူကမပို့တော့ဘဲနဲ့ aggregate လောက်လိုက်တဲ့ route ကိုပဲသူကပို့ပေးလိုက်တာဒီဘက်ကအရှိမရှိနေပါအောင်နော် aggregate ပဲသူပို့ပေးလိုက်တာအဲ့တော့ဒီလို router မျိုးဆရာတို့ကဘာလို့ခေါ်ဆိုတော့ atomic aggregator အဲ့တော့ atomic aggregator အဲ့တော့ BGP မှာဒါဆိုရင်သူ့ရဲ့ဦးစားပေးတဲ့ပုံစံဘယ်လိုဦးစားပေးလဲဆိုလို့ရှိရင် prefix နဲ့ shortest prefix ပေါ့ prefix နဲ့နဲတဲ့သူကိုဦးစားပေးပြီးတော့ဗောလေအဲ့ route update ကိုပို့တယ်အဲ့ဒါလေးချက်သိတာမနော်ဟာလား prefix နဲ့ဥမာအဖြစ်ကွာဆရာတို့ဟို prefix ကသူကဒီမှာ aggregate လုပ်လိုက်တာ route ကို aggregate လုပ်ထားတာနော် aggregate လုပ်လိုက်တဲ့အတွက်ကြောင့်မလို့အဲ့ဒီ prefix ကိုပဲသူကပို့ပြီးတော့မှာနော်ဒီဘက်က19နဲ့ဒီဘက်က90သူမပို့ပေးတော့ဘူး prefix လောက်ထားတဲ့ route ကိုပဲဗာဖြစ်လဲ advertise လုပ်ပေးလိုက်တော့မှာနော်ဒီလိုပုံစံမျိုးအဲ့ဒါကိုဆိုတော့အဲ့လိုမျိုး aggregate လုပ်လိုက်တဲ့ router ကို atomic aggregator လို့ခေါ်တယ်နော် atomic aggregator ကောင်းပြီဒါဆိုရင်ဒီမှာနောက်တစ်ခုက atomic aggregator ဒါဆိုရင်ဒါ well known discretionary attribute မှာရှိတာနော်ဒါဆိုရင်ပြန်ပြောမယ်ဆိုတော့ BGP ရဲ့ attribute မှာ well known optional well known မှာ mandatory discretionary ရှိတယ်အဲ့တော့ well known mandatory ဒီ BGP router တိုင်း recognize လုပ်ရမယ် update လုပ်တဲ့ခါကျရင်လည်းတည်သွားပေးရမယ်ဟုတ်ပြီနော် okay ပြီးရင်အဲ့ဒီ update တွေကအများတန်း BGP update ထဲမှာအများတန်းပါကူမဖြစ်ပါကူပါရမယ် update မျိုးတွေအဲ့ဘာလို့လဲ ASPAC ရဲ့ neho ရဲ့ original ရဲ့ okay ဟုတ်တယ် ASPAC BGP table ထဲမှာဆရာတို့ BGP ရဲ့ table ထဲကိုကြည့်ပြီးဆိုရင် BGP ဒီ ASPAC ကဘာအတွက်သုံးလဲဆိုတော့သူသွားခြင်းတဲ့ prefix မှာအတိုဆုံး prefix ကိုရွေးမယ်เนาะဒါ ASPAC ဒါ ASPAC ကအဲ့ဒီ attribute တက်သုံးတာ shorter AS ကိုရွေးပြီးတော့သွားမယ်ဆိုတဲ့ attribute neho ကကြတော့ BGP ကသူ့ရဲ့ table ထဲမှာเนาะဟာလာဟိုသွားမဲ့ဒီ prefix သူတွေ့နေပြီတွေ့တဲ့အခါမှာအဲ့ prefix မှာသူသွားမဲ့ဒီ neho IP က reachability ရှိလားမရှိဘူးလားမရှိအဲ့တော့ကိုမသွားဘူးရှိသွားမယ်เนาะဒီလိုပုံစံမျိုးဒါဦးစားပေးတွေထဲမှာဆို path selection မှာသူအစင်ကဲကြည့်ကြတော့မှာเนาะအဲ့ဒါတွေကနောက် origin ကကြတော့သူကရှင်းတာ route ကဟုတ်လားဒီ route ကဟိုเนาะ BGP table ထဲမှာဟလာဟို IGP အနေနဲ့ IGP ရဲ့เนาะဟလာကိုတိုင်းကြီးညာလာတဲ့ကိုရဲ့ network route လားเนาะဒါမှမဟုတ်ရင်ဟလာ EGP ကနေရတဲ့ route လားဒါမှမဟုတ်ရင် redistribute လိုက်လို့ရတဲ့ route လားเนาะဒါမျိုးရှင်းလာတဲ့ခါကျတော့ရှင်သူကဟို IO ဦးစားပေးမယ်ဟလာဒုတိယတော့เนาะဟလာ incomplete ထက် EO ပိုဦးစားပေးမယ်เนาะဒီလိုပုံစံမျိုးဒီဆောက်ထားတယ် okay discretionary မှာကြတော့ local preference နဲ့ atomic aggregator ရှိတယ် local preference ဒီဘာအတွက်လဲဆိုလို့ရှိရင် outbound control အတွက်သုံးတယ် outbound control ဟလာကိုရဲ့เนาะဟလာကိုသွားခြင်းနဲ့เนาะဟလာ DP fix တွေကိုเนาะဟလာကိုသွားခြင်းနဲ့ AS ကเนาะဒီကို track ခွာစေခြင်းနဲ့ route ပေါ့เนาะဒီကိုရဲ့ route ကိုရဲ့အတွင်းထဲမှာရှိနေတဲ့เนาะဟလာဟိုဆရာတို့ကဒီဟို route တွေရှိမယ်အဲ့ route တွေကို outbound ဘယ် AS ကိုအဓိကเนาะဟလာဟိုပေးထွက်မှာလဲเนาะဟလာအဲ့ဒီကနေပေးထွက်ခြင်းနဲ့ဆိုလို့ရှိရင်ဆရာတို့ကဘာလုပ်လိုက်မလဲ local preference ကိုညှင့်ပေးလိုက်ရင်အဲ့ဒီ AS ဘက်ကိုထွက်သွားလိမ့်မယ်เนาะဒါမျိုးဒါအောက်ဘောင်း route ကိုထိမှုအတွက်သုံးတာ atomic aggregate ကကြတော့ route ကို aggregate လုပ်ပေးလိုက်တဲ့ router ကိုပြောတာเนาะ aggregate တော့ပြီးရင် BGP ရဲ့ table ထဲမှာလည်းဦးစားပေးတဲ့အခါမှာဘယ်သူ့ဦးစားပေးမှာလဲဆိုလို့ရှိရင်အဲ့ဒီ aggregate route ကိုပဲဦးစားပေးပြီးတော့အဓိကเนาะဟလာအသုံးပြုမှာဖြစ်ပါတယ်เนาะကောင်းပြီဒါဆိုရင်နောက် BGP attribute မှာ optional transitive နဲ့ optional non transitive ရှိတယ်အဲ့ဒါလေးထပ်ကြည့်အောင်เนาะoptional transitive attribute attribute ကကြတော့ BGP router တိုင်းက recognize လုပ်ရင်လည်းလုပ်မယ်မလုပ်ချင်လည်းမလုပ်နိုင်ဘူးဒီလိုပုံစံမျိုးသူကဆိုလိုချင်တာကဆရာတို့ကဟို BGP router တွေကအများကြီးရှိတာဟုတ် BGP router ဆိုတာ Cell Cisco တခုလည်းရှိတာမဟုတ် BGP ဆိုတာကဆရာတို့ဟာလာ AWS ထဲမှာလည်း BGP protocol ဆိုတာ configure ချလို့ရတယ်ဟာလာဆရာတို့ Microsoft server တွေပေါ်မှာလည်း BGP protocol တွေ configure ချလို့ရတယ်နော်လာဟို Cisco မဟုတ်တဲ့တခြား Cisco router တွေမှာလည်း BGP တွေ configure ချလို့ရတယ်အဲ့တော့
အဲ့တော့ဒီ optional transitive attribute မျိုးက BGP router တိုင်းက recognize လဲလုပ်ချင်တော့မယ်မလုပ်ချင်လည်းမလုပ်နိုင်အဲ့လိုပုံစံမျိုးသူကဆိုလိုချင်တာเนาะ okay ဒါပေမဲ့တစ်ခုရှိတာကအဲ့ဒီ attribute တွေက recognize router BGP router တွေက recognize မလုပ်တာတော့မှန်တယ်ဒါပေမဲ့အဲ့ဒီ router နေမှာတခြား router တွေတော့သူက pass လုပ်ခွင့်ပေးမယ်ဒီလိုပုံစံမျိုးတခြား router တွေကို pass လုပ်ခွင့်သူပေးပါတယ် okay နောက်ပြီးတော့တစ်ခုရှိတာက BGP router ကအဲ့ဒီဒီเนาะဟာလားဒီအဲ့ဒီ attribute ကို तू က recognize မလုပ်ခဲ့ဘူးဆိုလို့ရှိရင်လေသူ့ရဲ့ BGP table ထဲမှာ partial အနေနဲ့လေပြန်ပြီးတော့တင်စီပေးပါတယ်เนาะအဲ့ဒါမျိုးတွေပြောတာအဲ့တော့အဲ့ဒါဘာလဲဆိုလို့ရှိရင် optional transitive မှာတော့ aggregator နဲ့ community ဆိုတာเนาะ aggregator ရဲ့ community ရဲ့အဲ့ aggregator ကဘယ်သူကိုပဲယူရတယ်လဲဆိုလို့ရှိရင် atomic aggregator เนาะဒါကိုပဲပြန်ပြီးတော့အတူတူပဲဒါပေမဲ့ atomic aggregator ဆိုတာက route ကို aggregate လုပ်လိုက်တဲ့သူအဲ့ route ကို aggregate လုပ်လိုက်တဲ့သူကသူ့ရဲ့ router ID ဒီတခြား router တွေမှာလည်း single ပါတယ်ဆိုပေမဲ့အဲ့ဒီ ID ကိုအဲ့ဒီ aggregator ID ကိုเนาะဟိုဆိုတော့ recognize လုပ်တဲ့ router လည်းရှိသူ recognize မလုပ်တဲ့ router လည်းရှိနိုင်ပါတယ်เนาะ okay အဲ့ဒါလေးကဆက်တမတစ်ချက်ပြရမယ်เนาะ command လေးနဲ့ချက်ပြရမယ် aggregate ကိုပဲပြန်ပြเนาะဒီမလို့ဆိုရင်ဆက်တမကြည့်เนาะသူက route ကသူကနှစ်ခုလုံးပို့မယ်ပုံလေးကိုမြင်လားမသိเนาะ okay เนาะဒီမှာရှိတဲ့ပုံလေးရဲ့အဓိပ္ပာယ်လေးကလေဒီ router ဆိုတာကသူက aggregator ပေါ့เนาะအဲ့တော့ဒီမှာရှိနေတဲ့ route ကသူဘာလုပ်မလဲဆိုလို့ရှိရင်ဒီ router နေ full route လဲပို့မယ်သူ route ကို summarize လုပ်ပြီးတော့လဲသူပို့မယ်နှစ်ခုပေါ့เนาะ full route လဲပို့မယ် route summarize လုပ်ထားလဲသူပို့မယ်ပို့ပြီဆိုရင်ဒီမှာ aggregate atomic aggregator online ပြီဆိုလို့ရှိရင်ဘယ်တော့ပဲပို့တော့မှာဒီက router ဟုတ်တယ်เนาะသူကဒါကိုပဲဦးစားပေးမှာ full route ကိုဦးစားပေး aggregate route တော့เนาะအဲ့ဒါလေးပြောချင်တာအဲ့ဒါကိုဆိုတော့ဒါ aggregator atomic aggregator လို့ခေါ်တယ်အဲ့မှာဆိုတော့အဲ့ဒီ atomic aggregator ကသူပို့လိုက်တဲ့အဲ့ဒီ aggregate လုပ်လိုက်တဲ့ route အဲ့ဒီ route တက်ကို aggregator ရဲ့ aggregator ID တခြားဒီခုနေပါပေါ့ single ပါသွားမှာပါเนาะအဲ့ဒီ router ID အဲ့ဒါကိုဆိုတော့ command နဲ့လည်းကြည့်လို့ရတယ်เนาะ command နဲ့လည်းကြည့်လို့ရတယ်အဲ့သူ့ရဲ့ ID ကို command နဲ့ကြည့်လို့ရအဲ့ဒါဟုတ်တယ်မှာဒီ screenshot လေးကြည့်တွေ့လို့ဆိုရင်ဒါ atomic aggregate လေမှာ aggregate လုပ်လိုက်တဲ့ router ဒီ AS က 1102.1.1.23.1 အာသူပဲဒီလိုပြောချင်တာနားရလားမသိဘူးအဲ့ဒါကိုပြောတာเนาะဒါဆိုရင် aggregator ဆိုတာက 1.1.23.1 aggregator ပေါ့ပါသွားလေတခြား router မှာပါသွားတာเนาะဒါမျိုးအဲ့တော့ဒါဆိုရင်ဒါကိုဟုတ်လားဒီလိုမျိုးဇတို့ဒီ aggregator ကို recognize လုပ်တဲ့ BGP router လည်းရှိတယ် recognize မလုပ်နိုင်တဲ့ BGP router လည်းရှိနိုင်တယ်เนาะဒါမျိုး okay ဒါပေမဲ့အဲ့ဒီ aggregator ID ဒီဟို recognize မလုပ်တဲ့ BGP router စီကိုရောက်သွားလဲရှေ့အဲ့ဒီ BGP router ကအရှိမရှိနေတဲ့ recognize လုပ်တဲ့ router တွေစီကိုဘာလုပ်ပေးလဲ pass လုပ်ခွင့်ပေးပါလိုက်pass လုပ်ပေးတယ်เนาะဒါမျိုး okay ကောင်းပြီနောက်တစ်ခုက community ပြောပါဟုတ်တယ်ပြနိုင်တယ်မပြနိုင်ဘူးဆိုတာလည်းကြွားတယ်နောက်ပြီးတော့ pass selection မှာကြတော့ဒါတွေကကြည့်ပြီလေ तू ကဒါတွေပါရှင်းမှာ pass selection ရောက်လို့ရှိရင်ဒါတွေပြန်တွဲတော့မှာ BGP ရဲ့ pass selection မှာ तू က BGP ကဟိုဘောနော်ဟိုသူ့မှာကသူ့ရဲ့ဒီဟို pass selection အတိုင်း तू ကြည့်တာဆိုတော့ BGP မှာဘယ်တော့မှဟိုဆက်ပြောနေတာ BGP မှာ तू ကဟို load sharing လုပ်တာတို့ဘာလို့အဲ့လိုမျိုးဆိုတော့ပုံမှန် normally ကမရှိဘူးပေါ့ဟာလားဟို server BGP load sharing လုပ်ချင်တယ်ဆိုဖွင့်ချင်တော့ server ဝင်ဖွင့်ပေးလို့ရတာပေါ့နော်ပုံမှန်မရှိဘူးအဲ့သူ့ရဲ့ pass selection တိုင်း तू ကစစ်မှာเนาะမှာ local preference ဟာလား prefer locally originated เนาะဟာလား originate ဟို locally originated ကိုဦးစားပေးတယ်ဟာလား shortest AS ဒုတိယက shortest origin lowest MED တို့ prefer EBGP over IBGP တို့ဒါမျိုးတွေလေဒီကောင်တွေ net host တွေ oldest path မှာ lowest router ID ရဲ့ source တွေเนาะဟာလား minimal cluster list တွေเนาะဟာလား list လန်လေဒါဟိုပြီးရင် lowest neighbor address တွေဒါဒီထဲမှာပါတယ်เนาะဟာလားဒီထဲမှာသူအကုန်လုံးကြည့်တာเนาะဟာလားအဲ့တော့ဟိုဆရာတို့ဒီမှာဆိုလို့ရှိရင်ဒီသူ့ရဲ့ aggregate ကเนาะဒါ aggregate လောက်တိုက်တယ်လေဟိုဆိုလိုချင်တာကဟို neighbor ဒီမှာဆက်ဆိုလိုချင်တဲ့ဗျာเนาะခိုင်းစဉ်းစားလိုက်ဥမာပါလေးနဲ့ပေးရမယ်ဆိုတော့ဒီ aggregator ဒီ aggregator ဆိုတာကအဲ့မော့ तू ကတခုတော့ရှိရယ် तू ပြနိုင်တယ်လို့ပြနိုင်တဲ့ router ရှိတယ်မပြနိုင်တဲ့ router ရှိရယ်ဆိုတာဒါလည်းဟုတ်ပါအမှန်တယ်เนาะဟိုဒါပေမဲ့ဒီ aggregator ကို तू ကြည့်တာဒါကိုပါပြန်ကြည့်တာမျိုးရှိတယ်
နော် aggregator ပဲ aggregator ကလာလို့ရှိရင်ဘယ်တော့ကိုပြန်ပြီးတော့ဦးစားပေးမယ်ဆိုတာမျိုးပေါ့နော်သူကဒီလိုသတ်မှတ်တာမျိုးရှိတယ်သူအဲ့ဒါကြောင့်ဒီလိုကြည့်တာနော်ဒီ aggregator တွေလည်းရှိတယ် okay နောက်တစ်ခုကတော့ဒါ community ပေါ့နော် community ကကြတော့ဆရာတို့ကဘာအတွက်သုံးလို့ရတယ်ဆိုတော့ community ကြတော့ number နော် number သူက4 byte ရှိတယ်2 byte နော် 2 byte က AS အတွက်နောက်ထပ်2 byte ကတော့ဆရာတို့သတ်မှတ်ချင်တဲ့ number သတ်မှတ်ပေါ့နော်အဓိကတော့ဆရာတို့ဒီဟိုဘယ်တော့တွေကိုနော်ဟိုမှာဆရာတို့ကအဓိကတော့ဘယ်ချိန်မှာသုံးလဲဆိုတော့ကိုက transit AS ပေါ့နော်ကိုရဲ့ AS က transit AS ကိုရဲ့ AS ကိုတခြား AS တွေလာပြီးတော့ချိန်ထားမယ်ချိန်ထားတဲ့ခါကျရင်ဆရာတို့က customer တွေကိုပေါ့နော်ဆရာတို့ကဟိုလှမ်းထိန်းကျင်တယ်ဥပမာဒီ customer ရဲ့ဟို prefix တွေဆိုရင်ဟာဘယ် customer ဘက်ကိုတော့ထွက်လို့ရမယ်နော်ဟာဘယ်ကိုတော့ပေးမထွက်ဘူးဒီလိုထိန်းကျင်ဆရာတို့ထိန်းတာရောက်ပြီလေအဲ့လေးတစ်ချက်ပြပေးမယ်နော် community attribute လေးတစ်ချက်ပြမယ်တော်တော်အသုံးဝင်တယ်အဲ့ကောင်ကြတော့ community attribute ကတော့အသုံးဝင်တယ်နော်community attribute okay အဲ့တော့ကိုက service provider လို့မှတ်လိုက်နော်ကိုဒီ service provider ကိုကအဲ့တော့ဒါဆိုရင်ဒါဆရာရဲ့အတွင်းထဲမှာရှိနေတဲ့ router လေးကိုဒါဆရာရဲ့အတွင်းထဲမှာနော်ဒါဆရာ router လေးအဲ့တော့ဆရာဒီ customer နဲ့ပေါက်ထားလဲ BGP PR နေလောက်ထားတယ်เนาะဒီဘက်ချမ်းမှာကျတော့ transit เนาะ transit ရှိမယ်ကိုကစာကိုလဲ transit AS ပဲလीဟလာအဲ့တော့ကိုရဲ့ site provider AS53 အဲ့တော့ဆရာဘယ်လိုလိုက်ဆိုတော့ customer တွေ community ID သတ်မှတ်လိုက်တယ်ဒီ 53ဒီဆရာရဲ့ AS number เนาะဒီ100ကကျတော့ customer တွေကိုသတ်မှတ်လိုက်တာဟုတ်လား customer ဒီ53ဒါဆိုဆရာအနေနဲ့ကဒီမှာဒါကတစ်ခုပေါ့ community တစ်ခုပေါ့သူတို့ဘယ်တော့သတ်မှတ်လိုက်ဆိုတော့53 colon 100သတ်မှတ်လိုက်တယ်ဒါဆိုသူတို့တွေမှာ prefix တွေရှိရနော်သူတို့ prefix တွေရှိတယ်နောက်ပြီးရင်ဆရာက53200 okay ဒါ53200သတ်မှတ်လိုက်တယ်ဒါသူ customer နောက်ထပ် community တစ်ခုကိုယ်ဆရာတို့သတ်မှတ်မှာဆရာတို့သတ်မှတ်နေတဲ့ router တွေဒီ router တွေကနေသတ်မှတ်တယ်နော်ဒါရယ်နော်ဒီကောင်လေးနော်ဆရာတို့ကဒီ router တွေကနေဆရာတို့ကထိန်းတာဒီသုံးလုံးကနေထိန်းရမှာကိုရဲ့ AS ထဲကနေပဲထိန်းမှာအဲ့တော့ပြီးတော့ဆရာတို့ဘာရှိလဲဆိုတော့ဒီဘက်က transit နော် transit ကိုလည်း community တစ်ခုအနေနဲ့ဆရာသတ်မှတ်လိုက်တယ်ဒီဘက်ချမ်းမှာအဲ့ဒါကြတော့53 colon 300အဲ့ဆရာတို့ okay အဲ့ဆရာတို့ဘယ်လိုထိန်းလဲဆိုတော့ဒီ customer ကိုအခုဆိုရင်ဒီမှာဆိုရင်ဆရာတို့က ingress နော် ingress ဝင်လာမယ်53300ပြောင်း okay အဲ့တော့ဒါဝင်လာလို့ရှိရင်53300ဆိုတာဘယ်ဟာကိုလဲဆိုတော့ဆရာတို့53300ဆိုတော့သူတို့ပေါ့သူတို့ဒီ transit ဝင်လာမယ်ဆိုရင်เนาะဒီ transit เนาะဒီကိုဝင်လာပြီဆိုရင်เนาะဆရာတို့က53300ပြောင်းလိုက်ပြီဒါဆိုဒီရလာတဲ့ prefix တွေအားလုံးဘာဖြစ်သွားလဲ53300ဖြစ်သွားပြီဟုတ်တယ်အဲ့တော့အမှဆရာတို့က match ဆိုတာက match က5100ဆိုတော့ဒါ customer လာတဲ့ ID တွေเนาะဒီเนาะဒီဒါ customer လာမယ့်ဟာတွေအဲ့တော့ဒါကကြတော့ဒီမှာ match ဖြစ်ခဲ့ရင် transit ကိုသူကပေးထွက်မယ်နော်သဘောကဒီ customer တွေက transit ကိုသွားလို့ရမယ်နော်နောက်တစ်ခုကဒီမှာ match 5300ရှိတယ်အဲ့ဒါဆိုသူတို့တေချာပေါက်ဘယ်ကိုသွားလို့ရမလဲဆိုရင် PR လဲသွားလို့ရမယ်နော် PR လဲသွားလို့ရမယ်ဒီကိုအဲ့တော့ဒီမှာဒီ PR ကြတော့တစ်ချက်ကြည့်အောင်နော် PR ကဝင်ဒီ prefix တွေလေနော်ကိုရဲ့ဒီ prefix တွေဝင်လာလို့ရမှာကိုပြနေနော်သူကဒီ transit က53100ကိုလာမယ်ဆိုရင်သူလာလို့ရမယ်โอเคနော်ဒီလိုပုံစံမျိုးအဲ့တော့မြင်ပြီနော်ဒီမှာဆရာ transit ဆရာပြမယ်နော်ဒီကနေလာပြီဆိုရင်ဒီ transit ထဲလာ customer ရဲ့ prefix တွေကိုသူတို့လာလို့ရတယ်ဘာလို့လဲဆိုတော့ဒီမှာ match 53100လို့သတ်မှတ်ထားတာဟုတ်ပြီနော်53100ဒီပါလဲ customer လေသူတို့စီဒါဆိုရင်ဒီထဲမှာရှိတဲ့ prefix တွေကိုဒီကနေလာလို့ရတယ်နော်ဒါဒီကနေမှဒါ prefix ထားပါသူကဒီမှာ prefix 10.000ရှိတယ်ဒီကနေလာချင်တာ destination address 10.0.01အဲ့ဆိုသူဝင်လာလို့ရတယ်ဒီကိုပို့ပေးမယ်ဒီ transit ကနော် customer စီပို့ပေးမယ်ဘာကြောင့်လဲဆိုတော့ဒီမှာ address မှာ match က53100ဆိုရင်သူပြောတာလို့နော် okay ဒါဆိုရင်နောက်တစ်ခုထပ်ပြအောင်နော်နောက်တစ်ခုကဘာရှိတယ်လဲဆိုတော့ဒီ customer
နော်ဒီ customer တွေဘက်ကနေပြီးတော့သူတို့ဘယ်ကိုသွားမလဲဆိုတော့နော် customer ဘက်ကနေပြီးတော့ထားပါ transit ထဲကိုသူတို့သွားမယ်ဆိုရင်ခွင့်ပြုလားမပြုလားဆရာကြည့်ကြည့်အောင်နော် okay အဲ့တော့ customer တွေဘက်ကနေပြီးတော့လာမယ်ဆိုရင်နော် customer နော် customer အော်ဒီတော့တားနေဆိုတော့ computer ချိုက် customer အထက်မှာ address ထွက်တဲ့ခါမှာ mesh ဟုတ်လား mesh ကဘာလဲဆိုတော့ဆိုတော့ဟုတ်လားဟိုဆိုတော့ကဘာပြောင်းလိုက်လဲဆိုတော့53 100 53 200 53 300အဲ့ဆိုသူ3ခုလုံးသွားလို့ရမယ်နော်လားသူဒီ transit ကဘယ်လောက်လဲလဲခင်ဗျာ53 300 53 colon 300ဒါဆိုသူတို့သွားလို့ရမယ်ဒီက customer prefix ဒီထဲသွားလို့ရမယ် transit ထဲနော်ပြီးရင်နောက်တစ်ခုကဘယ်ထပ်သွားလို့ရသေးလဲ53 200 200က PR လေဒါဆိုရင် customer ကနေတစ်ဆင့်ဒီ PR prefix ထဲကိုသွားခြင်းလဲသွားလို့ရတယ်ဟုတ်နော်သွားလို့ရမယ်ဆိုတော့ဒီမှာလည်းလက်ခံထားရနော် max က53 100ဆိုသူလက်ခံတာတွေ့လားဒီ router မှာလေ address က100နဲ့ max ဖြစ်သူလက်ခံမယ်ဟုတ်နော်မဟုတ်ရင်တော့သူလက်မခံဘူးနော် okay နောက်ပြီးရင်ပါရှိအောင်မယ်ဆိုတော့နော် okay ဒါ okay နောက်ပြီးတော့customer တော့အကုန်ထွက်လို့ရမယ် okay PR ကိုတစ်ချက်ကြည့်ကြည့်အောင် PR ဘယ်ကိုသွားလို့ရမယ်နော် okay PR prefix ကသူ transit ကိုသွားမယ်ဆိုသွားလို့ရမယ်ထင်လား transit prefix တွေကိုမရဘူးဘာလို့လဲဒီမှာ max က53 100ပဲရှိတယ် okay နော်ဒါဆိုရင်ဒီ PR ဒီ transit ထဲမှာရှိတဲ့ prefix တွေသွားခြင်းဆိုသူသွားလို့မရဘူးအဲ့လိုထိန်းတာဟုတ်ပြီနော်အဲ့ဒါကိုဘာလို့ခေါ်လဲ community attribute လို့ခေါ်တယ်ဟုတ်တယ် group တွေခွဲလိုက်တဲ့သဘောပေါ့ဒါက community တစ်ခုဒါက community တစ်ခုဒါက community တစ်ခုအဲ့ community ထဲမှာကိုယ့်ရဲ့ AS ထဲကနေမှတစ်ဆင့်ဟုတ်လား transit ဘက်ကနေပြီးတော့ဟာလာဒီ customer prefix ထဲကိုလာခြင်းလဲဆိုပေးသွားမှလားပေးမသွားဘူးလားဒါမှမဟုတ် PR prefix ထဲကိုလာမယ်ဆိုရင်ပေးသွားမှလားပေးမသွားဘူးလားစသဖြင့်ဆိုတော့ဒီလိုသတ်မှတ်ပလိုက်တာနားရလား okay အဲ့ဒါကိုဘာလို့ခေါ်လဲ community attribute เนาะဒီလိုသုံးတာအောင်ပြီအဲ့တော့အဲ့ဒါတွေကဘယ်လိုပဲမှာပါလဲဆိုတော့ optional transitive attribute ထဲမှာပါသွားတာเนาะဒီကောင်တွေကအဲ့ပါလဲ aggregator ရဲ့ community ရဲ့เนาะ community ရဲ့ဒါဆိုနောက်တစ်ခုက optional non transitive attribute okay optional non transitive attribute ကကြတော့ BGP router တိုင်းဒီ recognize လုပ်တာရှိသလို recognize မလုပ်တာလည်းရှိတယ်okay BGP attribute တွေကိုเนาะဟာလာဟို recognize မလုပ်တဲ့ router တွေကလည်း pass လုပ်ခွင့်ပေးပါတယ်เนาะ sorry ဟို BGP attribute เนาะ transitive attribute တွေကိုဟိုတခြား BGP other router ကိုလည်း pass လုပ်ခွင့်ပေးပါတယ်တိုးတော်ဒီ attribute ကို recognize မလုပ်တဲ့ BGP router ဒီဘာလို့ပြင်မှာလဲဆိုတော့ discard လုပ်ပြင်မှာဟိုမှာတိန်းထားရယ်เนาะဒီမှာမတိန်းထားတော့ဘူးလုံးဝဒါဆိုမတိန်းထားတော့ discard လုပ်လိုက်ပြီဆိုတော့ okayဟိုဆိုလိုချင်တာနောက်ထပ်နေပါတစ်ခုထပ်မပါနိုင်တော့ဘူးပေါ့နော်ဒီဒိတ်ပဲပြောချင်တာအဲ့တော့ဟိုပါစရာလည်းမလိုပါဘူးเนาะဟုတ်လားအဲ့ဒါဘာလဲဆိုတော့ MED နဲ့ originator ID သို့မဟုတ် cluster ID ပေါ့နော် okay ဒီနှစ်ခုပေါ့ကောင်းပြီ MED ဆိုတာဆိုတော့ multi exit decrementer လို့ခေါ်တယ်ကျွန်တော် matrix နေရာမှာတော့တွေ့ရတဲ့တန်ဖိုးတွေเนาะ MED က default က0ပေါ့ချက်ပြနော် BGP ရဲ့ MED matrix နေရာမှာတွေ့ရနော်default ကဟို cell တွေမှာတွေ့နေရတဲ့ table လေးမှာအဲ့မှာ cell ဘာကို view site ပြီးကြည့်ရမယ်ဆိုတော့ matrix ဆိုတဲ့နေရာလေးအဲ့ matrix ဒီ MED ပဲเนาะဒါ MED local preference ဆိုတာဒီနေရာမှာရှိရเนาะဒါက local preference weight ကတော့ BGP ရဲ့ proprietary เนาะ weight က BGP ရဲ့ proprietary เนาะ weight ကဒါက weight okay ဒါကတော့ I ဆရာတို့ I လေးဆရာတို့တွေ့ခဲ့ပါတယ်ဒီမှာလေးဒါ I ဆိုတာကသူကဒီမှာဆို I ဆိုတာ okay IGP เนาะဟုတ်လား E ဆိုလို့ရှိရင် EGP question mark က incomplete တော့เนาะဒါမျိုးလေးလေเนาะဆရာတို့တွေ့ရเนาะဒါเนาะ okay ဒါ DI ရတော့ဟုတ်တယ်ဒီမှာ internet ကိုပြเนาะဒီက DI ရ internet ကိုပြတာเนาะဒီမှာဆရာတို့ဒီတန်ဖိုးလေးတွေကဘယ်မှာတွေ့ရလဲဆိုရင်ဆရာတို့ကเนาะဒီနေရာမှာဆရာတို့တွေ့ရတဲ့ခါကျရင်ဒီလို I လို့ပါလို့เนาะအဲ့ဒါလေးခုတည်းမှမပါဘူးဖြစ်เนาะဆရာတို့ချက်ကြည့်question mark ပြတာလို့เนาะ BGP show IPBGP ရဲ့ incomplete တော့ကိုချက်ကြည့်လိုက်ဒီမှာဆရာပြချင်တာတွေ့တယ်နာပြတဲ့တန်ဖိုးကို I နဲ့ DI နဲ့ရောမှာဆိုလေ I နှစ်ခုကတော့မတွေ့ဘူးဆရာပြဒီနေရာမှာเนาะ DDD ရအောင်ပြောတာ I ဆိုတာเนาะမလေး I နေတွေ့လားမလေး I เนาะဒါလေးလေ okay အဲ့ဒီတန်ဖိုးကမှဆရာခုနပြောတဲ့
နော်ဒီတန်ဖိုးလေးတွေနော်ဟာလား IGP အဲ့တော့သူကဒီမှာဆရာတို့တွေ့ရမယ့်တန်ဖိုး DI ဆိုတာကဒါက DI ကိုပြနော် internal ပေါ့နော်ဒီနေရာကိုပြတာဒါဆရာတို့ဒီမှာတွေ့ရတဲ့ IGP EGP incomplete ဒီ၃ခုနော်အဲ့ဒီ၃ခုကလည်းဆရာတို့ဘယ်ထဲမှာပါတဲ့ attribute လဲဆိုရင်ခုနဆရာတို့ပြတာတဲ့ BGP ရဲ့ well known mandatory attribute တွေက origin ကိုနော်ဒါကိုပြတာနော်ဒါ origin နော်တော့ဒီဟာကိုပြတာလား okay အဲ့တော့ပြီးတော့ cell ဒီမှာ cell ကြည့်လိုက်တဲ့အခါမှာ BGP ထဲမှာအခုပြောမှာ MED ဆိုတာတကယ်တော့ metric တန်ဖိုးပါနော် cell metric ဆိုတော့ cell သိတဲ့အတိုင်းပဲလေနဲတာနဲ့များတာပဲရောက်ကောင်းတယ် metric ကနဲတာကောင်းတယ်လေဟုတ်နော်နဲတာကောင်းတယ် metric ကနော် metric တန်ဖိုးကနဲလေးကောင်းနေပေါ့အဲ့တော့ MED ကြတော့သူကအဓိက inbound route control အတွက်သုံးတာ MED ကနော် inbound route control ဆိုတာအပြင်ကနေပြီးတော့ cell အတွင်းထဲကိုဝင်လာမဲ့ route တွေအတွက်နော်ဟုတ်လားအဲ့ဒီ route တွေကို cell control လုပ်ချင်လို့သုံးတာနော် inbound route control အပြင်ကနေ cell ရဲ့အတွင်းထဲကိုလာမဲ့ route တွေအတွက်ဆိုလိုချင်တာက cell အနေနဲ့ကတစ်ခါတည်းမှာပေါ့နော်ကိုပေးမဖြတ်ချင်တဲ့ AS တွေရှိတယ်နော်ကိုစီကိုတခြား AS ဘက်ကနေပဲလာစေချင်တယ်ဒီ AS ကနေပြီးတော့ပေးမဖြတ်ချင်အဲ့လိုမျိုးဆိုရင် cell ကဘယ်လိုလုပ်ကြမလဲနော်လောကမှာ MED ကိုသုံးမှရတယ်အဲ့တော့ MED ဒီတစ်ခုရှိတာကမိမိနဲ့ directly connected လောက်ထားတဲ့ neighbor ကိုပဲသူကပို့တာ directly connected neighbor ပဲလေသူပို့ပေးတာအဲ့ဒီ neighbor ကနောက်ထပ် neighbor router တွေပြန်မပို့ပြီးတော့ဒါကြောင့်မို့လဲသူက optional non transitive attribute တွေမှာပါသွားတာနော် okay အဲ့တော့ဆိုလိုချင်တာကတော့မိမိ neighbor router ပဲ recognize လုပ်မှာเนาะတခြားဟိုသွားမဲ့ထပ်ပြီးတော့ပို့မဲ့ neighbor router တွေက recognize လုပ်မှာမဟုတ်တော့ okay တော့ cell တစ်ချက်ကြည့်ကြအောင်เนาะ MED BGP MED ဒီလိုမျိုးလေးပေါ့ဥပမာဆရာ AS3 နော်ဆရာ AS3 ထဲမှာရှိတယ် inbound route နော် MED outbound route ရှိတယ် inbound route ရှိတယ်နော်အခုဆရာတို့ကဘာကိုထိန်းနေရလဲဒါကခုနကတော့ inbound route ဆိုတာကနော်ဆရာတို့ sorry outbound route ဆိုတာက local preference အခုကဘာလဲ MED inbound route okay inbound ဆိုတော့အပြင်ကနေအတွင်းထဲကိုလာမှာအတွင်းထဲလာမယ်ဆို sorry ကို AS1 လို့မှတ်လိုက်နော်မှတ်မှာကွာ AS1 ဆိုတော့ကိုမှာ router 2လည်းရှိ router 3လည်းရှိ AS3 ရဲ့က route တွေနော် AS3 ပေါ့ဆိုတော့ဥမာဒီ AS3 ရတယ်ဒီမှာတခြားချိတ်ထားတဲ့ AS တွေလည်းရှိမှာเนาะဟာလားအဲ့ဒီ AS ကလာမဲ့ prefix တွေကသူ့စီလည်းရောက်လာမှာပဲဟုတ်လားသူ့စီရောက်လာမယ်ဒီကိုလည်းရောက်လာမယ်ရောက်လာပြီဆိုရင် server အနေနဲ့ကဘာလုပ်ချင်လဲဆိုတော့ကိုယ့်ရဲ့ AS မှာချိတ်ထားတာ AS3 နဲ့ချိတ်ထားတာကနော်ကိုယ့်ရဲ့ AS1 နော် AS3 နဲ့ချိန်ထားတာက route ကဒီဘက်မှာလည်းလမ်းကြောင်းတစ်ခုရှိတယ်ဒီဘက်မှာလည်းလမ်းကြောင်းတစ်ခုရှိတယ်အဲ့တော့ကိုယ့်အနေနဲ့ကဘယ်ကိုဦးစားပေးခြင်းတလဲဟုတ်လားဟိုယူထားတာအမှထားရပါလမ်းကြောင်း1လမ်းကြောင်း2ပေါ့နော်လမ်းကြောင်း1နဲ့2နဲ့ရှိတယ်လမ်းကြောင်း1နဲ့လမ်းကြောင်း2မှာဘယ်ဘက်ကနေပြီးတော့ဆရာတို့ဝင်လာစေချင်တာလဲနော်ဟုတ်လား route အဲ့တော့ဆရာတို့ဒီမှာဘာလုပ်လိုက်မလဲဆိုတော့ဒီဘက်က MED 300ဒီဘက်ကို200ထားလိုက်မယ်ဆိုရင်200ဘက်ကနေဝင်ချလာလိုက် okay route တွေကဒီအတွက်သုံးတာเนาะဒါဆိုဒီဘက်ချမ်းနေတော့เนาะဒီဘက်ကို server ရဲ့ဒီ AS တွေကိုဝင်ချလာတယ်ဒီအတွက်သုံးတာအဲ့တော့ MED ကအဓိကပါလဲ inbound route control အတွက်เนาะ inbound ပြီး local preference ကပါလဲ outbound okay အဲ့တော့ဆရာဒါဆိုရင်ဒီထဲမှာတကယ်တော့ဒါ BGP tribute เนาะလားပုံမှန်အဖြစ်ဒါကုန်ပြီ originator ID နဲ့ cluster ID ကကြတော့ server ရဲ့ IBGP ထဲမှာဖြစ်မဲ့ကိစ္စအဲ့ဒါဘာလဲဆိုတော့ route reflector နဲ့သက်ဆိုင်တယ်เนาะ route reflector ဆရာတို့ route reflector ဖွင့်လိုက်ပြီဆိုလို့ရှိရင် route reflector ဖွင့်လိုက်ပြီဆိုလို့ရှိရင်ဆရာတို့ AS ကိုစုလိုက်တယ် sorry AS ကိုစုတောင်ဖြစ်တယ် prefix တွေကိုစုလိုက်တယ်သူဟာလားစုပြီးတော့ route reflector client ကိုပြန်ပေးတယ်လေဘာတွေပြန်ပေးလဲဟိုဆရာတို့ path attribute တွေခုနကဆရာတို့how that now layer receive information ဒါတွေကို reflector client တွေပြန်ပေးတာအဲ့တော့ပို့တဲ့သူ cluster ID ဆိုတာလဲအဲ့ route reflector ပဲ originator ID ဆိုတာလဲသူပဲဘာဖြစ်လို့တစ်လုံးနဲ့ဖြစ်တာဆိုတော့ပို့တာလဲသူပဲပို့တာ originator ပြန်ပို့ပေးတာလေနော်လား cluster ID ကလဲ तू ကစုတာလဲ तू ပဲစုတာဒါကြောင့်မို့ဆရာဒီမှာဒီလိုတစ်ဆက်သေးရေးထားတာနော် okay အဲ့ဒါကိုပြောတာ तू อ่ะနော်ဒါဒီကဆိုလိုချင်တဲ့အိဗယ်အဲ့ဒါကိုဆိုလိုချင်တာကောင်းပြီဒါဆိုရင် BGP မှာအဲ့တော့ဒါဆိုရင်ဒီ originator ID cluster ID ကတော့ကိုယ့်ရဲ့အတွင်းထဲမှာပဲသွားမှာလေတခြား BGP router တွေလည်းနော်ဟာပို့မှာမဟုတ်ဒါကြောင့်မို့သူတို့က
recognize လုပ်ချင်တယ်လုပ်မယ်မလုပ်ချင်လည်းမလုပ်ဘူးrecognize မလုပ်recognize မလုပ်ထားဘူးဆိုရင်လည်းဘာလုပ်ပြမှာလဲ discard လုပ်ပြမယ်ဟုတ်တယ်တခြား router တွေတော့ပို့စရာမလိုဒီကောင်တွေကနော်တခြား router တွေလည်းပို့စရာမလိုဒါတွေကကိုယ့်ရဲ့အတွင်းထဲမှာပဲသွားမှာလीနော်ပြီးတော့ဒီ MED ဆိုတာလည်းကိုယ်နေပါပဲပို့မှာအဲ့နေပါ router ကလွဲပြီးတော့ခြား router တွေအဲ့ဒီနေပါ router ကလည်းသူရလာတဲ့ MED ကိုနောက်ထပ်နေပါကိုထပ်ပို့မှာမဟုတ်ဘူးနော်ကျွန်တော် BGP ရဲ့ path selection ကိုကြည့်ရအောင်နော် BGP ဘယ်လိုလမ်းကြောင်းတွေရွေးချယ်မလဲဆိုတာလေးโอเค BGP ကပုံမှန်နံပါတ်1ကြည့်မှာတော့ weight နော် weight ဒီ outbound route control တော့ပဲတုံးတာနော် weight ကလည်းဘာနဲ့တူလဲဆိုလို့ရှိရင် local preference နဲ့အတူတူပဲဒါပေမဲ့တခုရှိတာ weight က Cisco ရဲ့ proprietary ဖြစ်တာဟုတ်နော် Cisco proprietary ဖြစ်တဲ့ခါကျ Cisco router တွေမှာတော့ပါလိမ့်အဲ့ဒါတော့ weight ပါထည့်ပြောမယ်ဆိုရင်နံပါတ်1က outbound route control မှာဟလာ BGP ကသူ့ထဲမှာရှိတဲ့ prefix တွေနော်ဟလာအဲ့တော့အတွင်းရနေပြီးတော့အပြင်ကိုသွားမယ်ဆိုလို့ရှိရင်ဘယ် AS ကနေထွက်ခွာစေခြင်းလဲโอเคနော်ကိုယ့်ရဲ့အတွင်းထဲက AS ကနေပေါ့နော်ဘယ် AS path လမ်းကြောင်းထွက်ခွာစေခြင်းတလဲအဲ့ထွက်ခွာစေခြင်းတဲ့ခါမှာ0ကသုံးတာဖြစ်ပါတယ်နော်အဲ့တော့နံပါတ်1အနေနဲ့ကတော့ higher weight မြင်လို့ရှိရင်အဲ့ weight မြင်တဲ့ဘက်ကနေပြီးတော့ပေးထွက်မယ်โอเคဒါဆို weight တူနေတယ် weight တူတယ်ဆိုရင်နံပါတ်2ကပါကြည့်ပါလဲဆိုတော့ local preference ကိုကြည့်မယ် local preference က default ကတော့အားလုံးက100အဲ့တော့ဒါဆိုရင် local preference မှာမြင်တဲ့ဘက်ကနေထွက်မယ်ဟုတ်လားโอเคဒါဆို weight ကလည်းတူနေတယ် local preference လည်းတူတယ်ဆိုရင်ဘာကိုကြည့်မှာလဲဆိုရင် router originator router ရဲ့ ID ကိုကြည့်မယ် originator router ID ဆိုတာ BGP ထဲမှာဆက်လို့ဘာတွေ့မလဲဆိုတော့00နဲ့တွေ့ရလဲရှိတယ်00ဆိုရင်ကိုပဲမလေးမဆက်00နဲ့တွေ့တခါညဆက်တော့ဒီလိုမျိုးတွေ့ရတယ်ရှိတယ်ဥမာအဖြစ်အခုလောဆယ်ဒီလိုဖြစ်တယ်ဆက်တစ်ချက်ဒီမှာတစ်ချက်ပြောင်းပေးမယ်အဲ့နေရာမှာဘယ်လိုတွေ့ရလဲဆိုစစ်မှာ0.0.0.0 နဲ့နော်နောက်တစ်ခုကကျတော့ဒီလိုတွေ့ရမယ်ဟုတ်ကွာနော်ဒီလိုနော်ဒီလိုပုံလေးတွေ့ရမယ်နောက်တစ်ခုကအဲ့ဒါဆိုရင်ပေးကြတယ်ဒီနေရာမှာ greater than ပြထားလိုက်မယ်ဒီရောကဟာပြမှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီ00ကိုသူကျွေးမှာ originator ID ကလေနော်လားဒါဘာကြောင့်လဲဆိုတော့ကို့ router ဖြစ်လို့လေနော်ဒါတကယ်ကို့ router ကိုပြန်ညွှန်းတာနော်โอเคဘာကြောင့်လဲကို့ထဲမှာပေးထားတဲ့ network လေကို့ထဲမှာပေးထားတဲ့ network ကို့ရဲ့ router ဒါကြောင့်မို့သူကဒီ network ကိုပဲသူကျွေးမယ်ပေါ့နော်ဒါမျိုးအဲ့လိုမဟုတ်ဖဲနဲ့ဆိုလို့ရှိရင်အဲ့ဒါလည်းတူနေမယ်ဆိုရင်နောက်ဘာကြည့်မလဲဆိုလို့ရှိရင်နော် BGP path selection ကိုသွားမယ်ဟုတ်တယ်မလားโอเคအဲ့ဒါတူနေမယ်ဆိုလို့ရှိရင်ဘာကိုကြည့်မှာလဲဆိုတော့ shortcut AS path ဟုတ်ပြီနော်โอเคဒါဆိုရင် zero ကြည့်လိုက်တယ်သူက weight လဲကြည့်တယ် local preference လဲကြည့်တယ် originator ID ကလည်းတူနေသေးတယ်နော်ဟာတူနေဆိုတော့ဇတို့ကဒီ originator ID ကြည့်လိုက်လို့ရှိရင်ဒီလိုနှစ်ခုဖြစ်နေမယ်ကွာနှစ်ခုလုံးကလည်းဒီ originator ID နှစ်ခုကလည်းဒါဘာဖြစ်လဲတူနေဦးမယ်00ကကြောက်ရွေးပြီ00ကကိုယ့်ရဲ့ local တော့ဥမာနေနဲ့ဆရာပြအဲ့လိုမဟုတ်ဘဲနဲ့တခြား IP ဖြစ်နေတာတော့ဘာလားမသိဘူးတခြား IP ဖြစ်နေရဆိုလို့ရှိရင်သူ့အနေနဲ့ထပ်ကြည့်ရမှာသူဘာကိုဆက်ကြည့်မလဲဆိုလို့ရှိရင်shortcut AS path ဒါကိုကြည့်ပါဘယ်ကောင် AS path တူလဲပေါ့တူတဲ့ကောင်ကြည့်မယ် AS path တူနေသေးတယ်ဆိုရင် lowest origin code ကိုကြည့် lowest origin ဆိုတာ IGP ကိုဦးစားပေးရမှာလားဒါမှမဟုတ် EGP လားဒါမှမဟုတ် incomplete ကနောက်ဆုံးပေါ့နော်လားဦးစားပေးမှာနံပါတ်1 IGP အဲ့လိုမှမဟုတ်ရင်ဒုတိယ EGP အဲ့လိုမှမဟုတ်ရင် incomplete ပေါ့နော် origin code okay origin code ကလည်းမှ I ဖြစ်နေတယ်တူနေတယ်ဆိုပြဿနာမရှိဘူး MED ကြည့် MED ဆိုတာ matrix ပေါ့ဟုတ်လားတကယ် MED ဆိုတာ matrix ပေါ့ဟုတ်လား okay MED ကဘယ်ကောင်ငယ်တယ်လဲကြီးတယ်လဲငယ်တဲ့ကောင်ဦးစားပေးအဲ့လိုမျိုး MED လဲတူနေတယ်ဆိုလို့ရှိရင်သူကဘာကိုကြည့်လဲဆိုတော့ EGP လား IGP လားသူပြန်ကြည့်နော်ဟုတ်လားသူက EGP ကလာတဲ့တောင်းနဲ့ IGP ကလာတဲ့တောင်းသူကနော်ဟုတ်လား prefer လုပ်တာတော့ဟိုပေါ့နော်ဟိုဆရာတို့ဒီ EVGP ပေါ့နော်ဟိုဆရာတို့ဒီ external ကနေဝင်လာတဲ့ဒီ EGP အောက်တွေရှိတယ်နော်လား EGP လောက်ဆို EGP လောက်ကိုသူကဦးစားပေးမယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့
internet ဘက်ကတော့ဒါ IGB ပေါ့နော်ဒါ IGB တွေကိုသူကဟိုထည့်မယ်ပေါ့ဘာလို့လဲဆိုတော့ဟို EGP လာတဲ့တော့ကိုသူကဦးစားပေးလို့ဆိုတော့ EGP ကလာတဲ့တော့တွေကဘာနှိမ့်လဲဆိုတော့ဆရာတို့ administrative distance နှိမ့်တယ်လीเนาะအေးလीเนาะ okay အားကြောင့်သူကဒါကို prefer လုပ်မယ် okay အဲ့တော့အဲ့လိုမဟုတ်သေးဘူးတူနေသေးတယ်ဆိုလို့ရှိရင်ဟို close ဟိုနီးစက်တဲ့ IGP neighbor နဲ့နီးစက်တဲ့ router ကိုဦးစားပေးမယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်သူကအရင်ရတဲ့ route လားနောက်မှရတဲ့ route လားဒါကိုထပ်ကြည့်သေးတယ်အဲ့တော့ route တွေကတစ်ခုမှတူစရာအကြောင်းမရှိတော့သူကြည့်သွားတဲ့ပုံစံအရင်ရတဲ့ route လားနောက်မှရတဲ့ route လား okay ဟောဒါဆိုရင်အရင်ဟိုရွေးမယ်ဆိုရင်သူကအရင်ရတဲ့ route ကိုဦးစားပေးမှာเนาะအရင်ရတဲ့ route ကိုဦးစားပေးမှာเนาะနောက်တစ်ခုကဟို prefer route with lowest neighbor BGP router နေအဲ့တော့ router ID ထပ်ကြည့်မယ်ဟုတ်လား router ID ကလည်းတူစရာအကြောင်းမရှိတော့လေ okay router ID ကလည်းတူနေဦးမယ်ဒီ prefix နှစ်ခုကဒီ router ID ကပဲလာနေတာဆိုလို့ရှိရင်သူက neighbor ID ပြန်ကြည့်တော့မှာเนาะဟုတ်လား neighbor ID ကတော့တူစရာအကြောင်းမရှိတော့အဲ့တော့လုံးဝအဲ့တော့ BGP မှာလာတဲ့ route တွေကရွေးချယ်စရာတွေကเนาะသူ့အနေနဲ့သူဒီတိုင်းသူရွေးချယ်သွားမှာဘယ်လမ်းကြောင်းဘယ် route ကိုသူရွေးချယ်ရမလဲဆိုတာတွေကเนาะဒီတိုင်းသူကြည့်သွားမှာ okay ဒီမှာလည်းပြန်ကြည့်လို့ရပါเนาะဒီမှာလည်းတူတူပါပဲဒါဆိုရင် higher weights အဲ့ဒါဆိုရင်ဆရာတို့ BGP ရဲ့ table ထဲမှာဆရာတို့ကเนาะဟုတ်လား BGP router တစ်လုံးနဲ့ route တွေရောက်လာပြီဆိုရင်တို့ဗာကြည့်မယ်နံပါတ်1က weight ကြည့်မယ်ဟုတ်လား weight ကကြီးတာလားငယ်တာလားကြီးတဲ့ကောင်ဦးစားပေးမယ် okay weight ကအဲ့လိုမျိုးမဟုတ်ဘဲနဲ့ local เนาะဟုတ်လားဆရာတို့ weight က2နေရဆိုရင် local prefer ကိုကြည့်မယ် local prefer နဲ့မြင်တာလားနှိမ့်တာလားမြင်တဲ့ကောင်မြင်တဲ့ကောင်ပါလေဦးစားပေးမယ် okay အဲ့လိုမဟုတ်ဘဲနဲ့local prefer နဲ့2နေဆိုလို့ရှိရင်ဟလာ originator ကိုသူကြည့်မယ်နော် prefers locally originator ပေါ့နော်ဟလာ local originator ဖြစ်တဲ့ကောင်ကိုဦးစားပေးမယ်နော်ဟလာ locally originator ဆိုခုနကပြောခဲ့တယ်နော်ဒီမှာတော့00เนาะ okay ဒီကောင်ဒါဦးစားပေးမယ်ဒါကိုယ့်ရဲ့ local router ဖြစ်သွားတာဟုတ်နောက်အဲ့လိုမှမဟုတ်ရင်ဆိုတော့ shortcut AS path နော်ဟလာ AS path ကြည့်မယ် AS path 2နေတယ်ဆိုလို့ရှိရင် lowest origin type နော်ဟလာဟို I လား E လား incomplete လားပေါ့နော်ဒါကြည့်မယ် okay အဲ့လိုမှမဟုတ်ရင် lowest MED အဲ့လိုမှမဟုတ်ရင် EBGB ကို prefer လုပ်မယ်ဘာလို့ထားလဲ IBGB ကလာတဲ့ route ထပ်ပေါ့နော် EBGB ဟုတ်တယ် EBGB ဒါပေးမယ်အဲ့လိုမှမဟုတ်ဘူးဆိုရင်ဟာလာ lowest IGB metric နော်ဟာလာ lowest IBG metric to BGB next hope ပေါ့နော်ဟာလာ okay နော် lowest ဖြစ်တဲ့ IGB metric ကိုဦးစားပေးမယ်ပြီးရင်ဟိုဆရာတို့ကအဲ့လိုမှမဟုတ်ဘူးတူနေသေးရဆိုရင်အရင်ရတဲ့ route ကိုဦးစားပေးမယ်နော်ဟာလာအရင်ရတဲ့ route ကိုဦးစားပေးမယ်အဲ့လိုမှမဟုတ်ဘူးဆိုရင် lowest router ID အဲ့လိုမှမဟုတ်ရင်ဆိုတော့ cluster list ဆိုတာခုနဆိုတော့ route reflector လောက်လိုက်တယ်လေ cluster လောက်ထားတဲ့ list လေအဲ့ဒီ route တွေကိုယူတာကိုပြောတာเนาะနောက်တစ်ခုကကျတော့ lowest neighbor address เนาะဒါမျိုးတော့တူစရာတော့တစ်ခုမှအကြောင်းမရှိเนาะဟာလားအဲ့တော့ဒါကြောင့်မလို့ BGP ကိုကြည့်လိုက်ရင်လေ load balance ဖြစ်တယ်ဆိုတော့တစ်ခါမှမတွေ့ရအောင်เนาะ BGP မှာလေBGP ရဲ့ရွေးချယ်သွားမယ့် path selection တွေเนาะဟုတ်အဆိုရင်ကြောင်းနှစ်ချုပ်ပြန်ပြောမယ် BGP မှာဆိုတော့ဘာတွေရှိလဲဆိုတော့ attribute မှာ well known optional okay well known mandatory well known discretionary well known mandatory ဆိုတာကကြတော့ BGP router တိုင်း recognize လုပ်ရမယ် update ကလည်း BGP router တွေတစ်လုံးနဲ့ single ပို့သွားတဲ့အထဲမှာဒါပါသွားပေးရမယ်เนาะဒီလိုပုံစံ okay နောက်တစ်ခုကအဲ့ဒီထဲမှာဘာတူပါလဲ AS pack okay AS pack ဆရာတို့ပါတယ်ဆိုတော့လည်းသိပြီးသားเนาะ single ပို့တယ်ဟုတ်တယ်အဲဒါကြောင့်မလို့ show IP BGP နဲ့ကြည့်လိုက်ရင် BGP table ထဲမှာလည်းဆရာတို့ AS pack single ထပ်တွေ့ရတယ်ပြီးရင်ဆရာတို့ network information နဲ့ဆရာတို့တွေ့ရတာပဲเนาะပြီးရင် origin တန်ဖိုးတွေလည်းဆရာတို့တွေ့ရတယ်ဟုတ်တယ်เนาะ okay origin တန်ဖိုးတွေဆရာတို့ကြည့်လိုက်တွေ့ရဆိုတော့ဒီမှာလေဆရာတို့ဒီတန်ဖိုးတွေပေါ့ဟာလားဘယ်ဒီမှာ I တို့ဘာလို့ခုတော့ဒီမှာတော့ဘယ်နိုင်ရောဆရာခုနပြလိုက်ပါเนาะတန်ဖိုးလေးတွေအခု okay ကြောက်သွားပြီเนาะ I တို့ဘာလို့သိရเนาะ okay နောက်ဆက်ပြလိုက်တာเนาะ okay I တို့ E တို့ caution back ပြောတာ okay အဲ့ဒီပါတယ်ပြီးရင်ဆရာတို့ပါရှိမယ် discretionary မှာကြတော့ local prefer နဲ့ domain creator တခုရှိတာ discretionary ကကြတော့ဆရာတို့ BGP router တိုင်းအတိအမှတ်ပြုတယ် update လုပ်တဲ့ခါမှာ single ပါမယ်ဒါပေမဲ့update က update ပို့တဲ့အထက်မှာတော့ပါခြင်းလဲပါမယ်မပါခြင်းလဲမပါအောင်เนาะ okay ဒါ configure လုပ်တဲ့အထက်မှာမူတည်လို့เนาะဟလာ local prefer တို့ atomic aggregator เนาะ okay configure ချရဲဆိုရင်တော့ပါမယ် atomic aggregator aggregate လုပ်လိုက်ရင်လည်းပါမယ်နောက်ပြီး option နဲ့ transitive နဲ့ option နဲ့ non transitive optional transitive
okay optional transitive ဆိုရင် BGP router တိုင်းက BGP router တိုင်းဟုတ်တယ်လောက်မလုပ်ဘူး recognize လုပ်ချင်တယ်လုပ်မယ်မလုပ်ချင်တယ်မလုပ်ဘူး okay recognize လုပ်တယ်မလုပ်ဘူးဟေ့ဆိုလို့ရှိရင်မလုပ်တဲ့ router ကလည်းဟုတ်တယ် pass လုပ်ပေးမယ်เนาะ okay เนาะ okay အဲ့တော့အဲ့ဘာလဲဆိုရင် aggregate လုပ်လိုက်တဲ့ router ရဲ့ ID ဖြစ်တဲ့ aggregator နဲ့နောက် community stream ပေါ့เนาะ community okay community ဒီခုနဆရာတို့ဘာကိုထိန်းနေတဲ့အခါမှာတုံးလဲဆိုတော့ prefix တွေเนาะဟာလား customer တွေကိုဟာလားဘယ် prefix ကเนาะဘယ် customer ရဲ့ဟို community တစ်ခုပေါ့เนาะဟာလားဘယ် customer ဆိုရင် community တစ်ခုဘယ် customer ဆိုရင် community တစ်ခုဆိုတော့ဒီလို community တွေစောက်ပြီးတော့ဟာလားကိုပေးသွားခြင်းနဲ့ prefix ရှိတဲ့ customer နော်မှာ customer A ကနေ B ကိုပေးသွားမယ်ဆိုလဲ customer A ကနေပြီးတော့ B ကိုစောက်ပေးသွားမယ်ဒါပေမဲ့ customer C ကနေတော့ A ကိုမသွားနဲ့ B ကိုတော့သွားလို့ရတယ်ဒါမျိုးလေးတွေခွဲခြားခြင်းတဲ့ခါကျရင်ကျတို့သုံးလို့ရတယ်ဟုတ်ပြီနော်နောက်ပြီးကျတို့ optional non transitive မှာပါရှိလဲ MED ရဲ့ originator နဲ့ cluster ID နော်ဟာလားအဲ့တော့ MED ကတော့ metric တန်ဘူးနော်ဟာလားဒီ originator နဲ့ cluster ID ကကြတော့ခုနကျတို့ BGP ရဲ့နော်လားဆို route reflector ပေါ့နော် okay route reflector နဲ့သက်ဆိုင်ရနော်ဟုတ်လားပို့လိုက်တဲ့ router နော်လားပို့ဆိုလိုချင်တာကျတို့ကprefix တွေပေါ့နော် prefix တွေကိုစုလိုက်ပြီးစုပြီးတော့ပို့တဲ့ router originator ဟုတ်ပြီနော်ပို့တယ်ပြီးရင်ကျတို့prefix တွေကိုစုလိုက်တဲ့ router လဲဒါ cluster နော် okay အဲ့တော့ဒါတွေကတော့ကိုယ့်ထဲမှာပဲသွားမှာလေ MED ကလည်းကိုနဲ့ direct ချိတ်ဆက်ထားတဲ့ neighbor စီကိုပဲပို့တာနော်ဒါတခြား router တွေစီမရဘူးပေါ့နော် okay အဲ့ဒါတွေဒါ BGP ရဲ့ attribute တွေပါပဲနော်ဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့တွေမနေ့ကကြတော့မှဆရာတို့နော်ဒီ MED တို့ဟလာ local preference တို့နော်ဟလာပြီးရင် BGP ASPEC prepend လောက်တာတို့နော်ဒါလေးတွေဆက်လောက်ကြမယ်နော်ဒီနေ့တော့ဆရာတို့ဒီမှာနားကြမယ်နော်ဒီမှာနားမယ် okay